นิวซีแลนด์နိုင်ငံคริสต์จัสမြို့မှာရှိတဲ့ဖလီနှစ်ခုမှာမွတ်စလင်ဝိပုစုတောင်းသူ52ဦးသေဆုံးခဲ့ရတဲ့တိုက်ခိုက်မှုတွေအတွက်ဆွဆွဲခံထားရတဲ့ Brandon Torres ဟာဆွဲချက်တွေအတွက်အပြစ်မရှိကြောင်းထွက်ဆိုခဲ့ပါတယ်။သူဟာလူသတ်မှုနဲ့အကြမ်းဖက်မှုဆွဲချက်တတိတန်းအတွက်အပြစ်မရှိကြောင်းသူ့ရဲ့ရှေ့နေတွေကဇွန်လ14ရက်နေ့ကရှောက်လဲချက်တင်ခဲ့စမှာ၎င်းကပြုံးညီနေခဲ့ပါတယ်။၎င်းရဲ့အမှုသည် Brandon Torres ကဆွဲချက်အလုံးအတွက်အပြစ်မရှိဘူးလို့ထွက်ဆိုခဲ့ကြောင်းရှေ့နေက Creatures တရားညွှန်ချုပ်မှပြောကြားခဲ့မှုကြောင့်မလ15ရက်နေ့တိုက်ခိုက်မှုတွေမှာသေဆုံးခဲ့ရသူတွေရဲ့ကြံရည်တဲ့မိသားစုဝင်တွေနဲ့ဆွေမျိုးတွေကဒေါသဖြစ်ခဲ့ရပါတယ်။လူဖြိုလူမျိုးကြီးဝါဒီလို့ကိုကိုကိုပြောကြားထားတဲ့ Torrance ဟာ Auckland မြို့အချင်းထောင်ကနေပြီးရုံးမြင့်တန်းကြားကနေတဆင်တရားရုံးကြားနာစစ်ဆေးမှုကိုခံယူခဲ့ပါတယ်။ Australia နိုင်ငံသားအသက်28နှစ်အရွယ် Torrance ဟာလူသတ်ဖို့စူးစမ်းမှုဆွဲချက်50ခုနဲ့အကြမ်းဖက်တိုက်ခိုက်မှုဆွဲချက်40အတွက်လာမယ့်နှစ်မှာတရားရုံးမှာရုံးတင်စစ်ဆေးခံရမှာဖြစ်ပါတယ်။ခေတ်သစ် New Zealand သမိုင်းမှာအစိုးရဆုံးအစုလိုက်အပြုံလိုက်တပ်ဖြတ်မှုမှာအသက်ရှင်ကျန်ရစ်သူတွေကထရန်ရဲ့ပြုံးပြတဲ့အမှုရာကိုဒေါသဖြစ်ခဲ့ကြပါတယ်။တောက်ကြနေဝိပုစုတောင်းစဉ်အတွင်းပလီတစ်ခုမှာ Torrance ကစတင်ပြစ်ခတ်ခဲ့ပြီးတဲ့နောက်မြို့အနှံ့သွာလာခဲ့ပြီးမြို့စုမှာရှိတဲ့ပလီတစ်ခုမှာလူအစုလိုက်အပြုံလိုက်ကိုထပ်မံပြစ်သက်ခဲ့တာဖြစ်ပါတယ်။ဒီပြစ်ခတ်မှုတွေကိုလူမှုမီဒီယာမှာလည်းတိုက်ရိုက်ပြသခဲ့ပါတယ်။စိတ်ကျမ်းမာရေးအကဲဖြတ်မှုတွေမှာ Torrance ဟာရုံးတင်စစ်ဆေးမှုခံယူဖို့ကျမ်းမာရေးအခြေအနေကောင်းမွန်ကြောင်းတွေးရှိခဲ့ရတယ်လို့တရားရုံးကကြားနာစစ်ဆေးခဲ့ပြီးသူကို2020ပြည့်နှစ်မေလ4ရက်နေ့မှာရုံးတင်စစ်ဆေးမယ်လို့တရားသူကြီးကဆုံးဖြတ်ခဲ့ပါတယ်။မလ15ရက်နေ့ကပြစ်ခတ်တိုက်ခိုက်မှုတွေဖြစ်ပွားခဲ့ပြီးတဲ့နောက်20မိနစ်အတွင်း Torrance ကိုဖမ်းဆီးရမိခဲ့တာဖြစ်ပါတယ်။